เนาะဒါကတော့အခုပုံမှန်တွေ့လို့ပြောတာเนาะဟိုအရာလုံးလိုက်ပြီးတော့ perspective လောက်ဆရာတော့မလို့ဆိုတော့ဒီလိုပုံစံတွေ့တယ်အဲနောက်ဒီမှာလည်းဒီလိုပဲဒီလိုပုံစံတွေ့ရတော့လာเนาะနောက်နောက်က background ကကြာတော့သူကဒါ background backdrop နဲ့ရိုက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့လေးဖြစ်တယ်ဆိုတော့အကွက်ဒီလိုတွေ့လို့ရတာဗောနော်အကွက်ရဲ့ပုံရိပ်မှာဒီလို perspective ပုံစံမျိုးတွေ့လို့ရတာအပုံကြီးကိုဒီအောက်က background ပုံကြီးကိုအခြေခံပြီးလောက်တာเนาะကိုယ့်အနေနဲ့ကိုယ်လောက်တဲ့ခါကျလို့ရှင်တော့ perspective ကြီးရှောက်မတည်ပါနဲ့အရင်ကြီးအကောရဒီလိုပုံစံမျိုးသွားလို့ရတယ်ဆိုတော့အခုရဲ့ဖဲချက်ကိုဒီမှန်နဲ့ချိန်လို့ရတာပေါ့เนาะဒါဆိုကြည့်လို့လည်းလှမှာကွာဒါဖဲချက်ကြီးဒီလိုမျိုးထောင်နေဆိုတဲ့ပုံစံမျိုးအဲ့လိုမျိုးပုံစံမျိုးလောက်ကြရအောင်ပါလောက်မှာဆိုတော့အရင်ဆုံးဖဲချက်ကိုရွေးလိုက်တယ်ကောင်မလေးပုံတော့ပိတ်ထားရင်ပိတ်ထားလိုက်ပါเนาะရွေးပြီးသားပြီဆိုလို့ရှင်ကို keyboard မှာ control D နှိပ်ပါတယ်transform control ကြီးပေါ်လာတာပေါ့နော်ပေါ်လာတဲ့ခါကျလို့ရှိရင်ကို right click နှိပ်မယ်နှိပ်တဲ့ခါကျလို့ရှိရင်သူ့ရဲ့ transform ရဲ့ option တွေပေါ်ရ scale လောက်တာရဲ့ rotate ရဲ့ skew ရဲ့ distort ရဲ့ perspective ရဲ့ဆိုတော့အဲ့ဒီမှာကိုတို့ဒီ perspective ဆိုတဲ့ဟာယူလိုက်လို့ရှိရင်ကိုတို့တော့ကအေးစစ်စစ်လို့လို့လို့ရတယ်ကွာတိလားအခုနေကိုဒီ down တစ်ခုခုကိုသွားလိုက်တယ်ပေါ့နော်တချို့ရင်းမြင်ရမယ်လို့တော့ထင်ပါတယ်ဆိုတော့အဲ့ down တနေရာကိုသွားပြီးတော့အခုဒီအဲ့ point ကိုအပေါ်ဆွဲတင်သွားတဲ့ခါကျလို့ရှိရင်ဒီလို perspective ရတယ်ဒါမှမဟုတ်လို့ရှိရင်လည်း base ကိုဆွဲထုတ်သွားတဲ့ခါကျလို့ရှိရင်ဒီလို perspective ရတာပေါ့နော်အကိမ်းများတစ်ခုခုများမှားယွင်းသွားတယ်ဆိုလို့ရှိရင် escape နှိပ်လို့လည်းရပါတယ် keyboard မှာ escape ကြီးနှိပ်လိုက်တာပေါ့နော်ဒါဆိုပြန်ပြီးတော့ control D ပြန်နှိပ်ရအောင်အဲ့တော့အခုလို့စပြီးတော့ perspective စဉ်းစားမယ်ဆိုလို့ရှိရင်အခုဒီမှာ perspective and ဒီမှန်ရဲ့ perspective ကဲ့သို့သောပုံစံမျိုးလေးပေါ့နော်ဒီလိုမျိုးလေးလေးယူလို့ရတယ် and ပြီးသွားရင်နောက်တစ်ခုကျတော့ဘာကောင်းသေးလဲဆိုတော့အခု right click နှိပ်တယ်screw လဲလုပ်လို့ရတယ်နောက်ဒီမှာ sound နေရဖြစ်တဲ့အတွက်ကြောင့်မလို့ screw ဆိုလို့ရှိရင်အခုဒီအလယ်နားလောက် point ကိုသွားတယ်ဒါဆိုရင်ဒီလိုသွားတယ်လေဟုတ်လားနော်အဲ့တော့အခုဒီလိုမျိုးကြီးလုပ်လိုက်လို့ရတယ်ဒါဆိုလို့ရှိရင်နည်းနည်းသူနဲ့ပုံစံတူသွားရပေါ့နော်ဒါပေမဲ့ညီလားဆိုတော့မညီသေးဘူးဘာကြောင့်လဲဆိုတော့ဒီမှာရှိနေတဲ့ဒီ line ကိုကြည့်ကြည့်အောင်လုံနေတယ်ဟုတ်လားနော်ဒီနေရာမှာဟုတ်လားနော်လုံနေရဖြစ်တဲ့အတွက်ကြောင့်မလို့ဒီ screw ကိုအခုဒီမှာဒီအလယ်နား point နော်ဒီ point ကိုယူတယ်ယူသွားလို့ရှိရင်အပေါ်ဆွဲတင်လိုက်တယ်အဲ့ဒါဆိုလို့ရှိရင်နည်းနည်းနီးဆက်လာပြီပေါ့နော်ဒါပေမဲ့ဖဲချက်ကြီးအရင်ကြီးဖြစ်နေတဲ့အတွက်ကြောင့်မလို့ right click scale လောက်ရအောင်နော်ဒါမှ scale လိုက်တယ်ဆိုတော့ scale လိုက်တဲ့ခါကျတော့ပုံစံကြီးကဒီအပေါ်ဘိုင်းနဲ့မတူတော့ပြန်အောင်တို့လားနော်ဒီအပေါ်ဘိုင်းနဲ့လည်းတိတ်မတူအဲ့တော့ကိုရော screw ကိုတေချာလေးလုပ်ပေးဖို့လိုတယ်ဒီလိုမျိုးတွေဟင်းဒီလိုမျိုးတွေပေါ့ဒါဆိုလို့ရှိရင်အပေါ်နဲ့အောက်နဲ့ချိန်တာတွေဖြစ်သွားပြီးပြီးတော့ skill နဲ့နည်းနည်းလေးလိုက်ချေပေါ့နော်ပုံစံကြီးရလားအဆင်ပြေလားကြည့်အဲဒီနေထားလောက်ဆိုလို့ရှိရင်တော့ကိုကတော့အဆင်ပြေပြီထင်တာပါပဲ entertain လိုက်ပြီเนาะဒါကြီးထွက်နေရတဲ့ဘာကြီးကတော့ကောင်းနေမထင်နဲ့ခဏမိထားလိုက်ဟင်ပြီးတော့ကောင်မလေးပုံပြန်ဖွင့်အောင်ဆိုတော့အဲ့ပုံကမရှိဘူးတလားအဲ့ပုံကပျောက်သွားတာခဏထွက်နေတယ်ဆိုရဲဟာဆိုတော့ဒီပုံစံရသွားပြီအဲနေရာတော့ပုံစံလေးပြောင်းထားရအောင်ဒီလိုမျိုးเนาะပြီးတော့မချင်တဲ့သေးဆို control D ထပ်ပြီးတော့ဒါ screw လေးထပ်လို့ရအောင်ဆိုတော့ raster နဲ့လောက်တာဖြစ်တဲ့အတွက်ကြောင့်မလို့တို့လားအခု control D နှိပ်လိုက်တဲ့ခါကျတော့သူ့ရဲ့ transform ရဲ့ပုံစံ information ကမရှိတော့အစအနေပြန်ဖြစ်တယ်ဆိုတဲ့ပုံစံမျိုးဖြစ်တယ်။တကယ်လို့ဒါ smart object ဆိုလို့ရှိရင်အဲ့လိုဖြစ်မှာမဟုတ်ဘူး။เนาะဒါလေးတစ်ချက်သတိထားပြီးတော့ကြည့်ပေါ့ကွာ။အခုထပ်ပြီးတော့ခြုံလိုက်အောင်မယ်။တိတ်ပြီးတော့ဟုတ်ကြီးကြီးမလို့ခြင်းကွာတလား။ဒီလောက်လောက်ဆိုလို့ရှိရင်အဆင်ပြေပြီထင်တာပါပဲ။ enter နှိပ်လိုက်ပြီเนาะ။အပြီးတော့ဒီအောက်ကပုံလေးကပိတ်ထားတော့ဖွင့်လိုက်ပြီ။ data set ဒီလိုရသွားပြီ။အဲရတော့တဲ့အတွက်ကြောင့်မလို့အခုမှတချမ်းမှာကြတော့ဒီလိုမျိုးဖိချက်ရှိတယ်ပေါ့နော်အဲ့တော့နောက်တချမ်းမှာအခုလောက်ကတော့လွယ်သွားပြီဘာလို့လဲဆိုတော့အခုတော့ဒီ design မှာ balance ဆိုတာရှိတာပေါ့နော်အကြောင်းအရာတစ်ခုကိုဥပမာဒီမှာအခုပြခဲ့တဲ့ဟာမှာပေါ့ alien ကအခုဒါအခုတော့ကျတော့အလေးချင်းဖြစ်သွားတယ်တော့ကြောင့်မလို့တစ်ဖက်မှာတစ်ခုထည့်တယ်ဖက်မှာတစ်ခုထည့်တာပေါ့နော်အကြောင်းအရာတစ်ခုဒီဘက်မှာဆိုလို့ရှိရင်ယင်ပြတ်ကြနေတာထည့်လိုက်တယ်ဒီဘက်မှာကျတော့အကောင်လေးတည်နေတယ်ဆိုပြီးအခုပြောတာလေဆိုတော့နှစ်ချမ်းမှာတချမ်းမှာတစ်ခုတစ်ခုတော့ရှိနေတယ်ဆိုတဲ့ပုံစံမျိုးပေါ့နော်ဆိုအဲ့နကောကိုဒီ Photoshop မှာဖွင့်တာပါเนาะ။နိုင်ရဲ့ဒါဆိုလို့ဒီလိုမျိုးတွေမေးလာတဲ့ခါကျလို့ရှင် discard လောက်လိုက်ပါเนาะ color information ကဘာဘာညာဖြစ်မလားဆိုလို့ရှင်ဆိုတော့အဲ့လားလေးမှားနေမှာဆိုတော့အခုဆို control A control C and ဒီဘက်ကိုလာတယ်။ပုံလေးထပ်နေတော့ဒီဘက်ကိုလာပါလို့ရှင် control V ပေါ့เนาะဒါကတော့ရုပ်ပြီးတော့လို့ရှင်ကိုဒီမှာနိုင်လဲတူတူပဲနိုင်ရောကျတော့ဘေးနားမှာ solid အဖြူပဲဖြစ်တဲ့အတွက်ကြောင့်မလို့ magic eraser ယူမယ်ယူပါလို့ရှင် click တစ်ချက်နှိပ်လိုက်တော့နိုင်ပြောက်သွားပြီအဲ့ချိန်ကျလို့ရှင် control A control C ဒီလိုလာတယ် control V ပေါ့เนาะအဲ့တော့ရုပ်ကြီးကအရင်ကြီးနေတယ်နောက်တစ်ခါကျတော့အနောက်ကိုပို့ရမှာဖြစ်တဲ့အတွက်ကြောင့်မလို့အနောက်ကိုပို့လိုက်ပြီเนาะပြီးတော့အခုရုပ်ရဲ့ size ကိုသေးပါတယ် maybe ဒီလောက်လောက်ပေါ့เนาะဘယ်လောက်လောက်သေးလိုက်လဲဆိုတော့အခု32လောက်သေးတာအဆင်ပြေမှာเนาะပြီးတော့ enter နှိပ်လိုက်တယ်
นนายเลือดที่ได้ไหมก็ที่กำมาลีน่าก็ปูมาบ่เนาะสรุปดีมากจ้ารอกูรู้ว่า perspective โลโลบาโลโลสกูรีไว้ไปเลยเพราะนายจ้ารออารมณ์มันชีเรขาจะจีลุ่มก้าวเลยทีละกูเลี้ยงเนี่ยกูรู้ว่าที่ perspective ไปได้รอกิสารมันชีอยู่ทำไมเอาไว้ที่ perspective ไปเรขาจะลุชเองนั่นเองดูข่ายอะไรหายชีเรกว่าทีละไอ้รอกูรู้กูเดี๋ยวมาที่เอาไว้ก็อยู่เดย์อยู่ว่าลุชเองกู contract ที่ไหนเดย์ในบ้านกู right click perspectiveဒီမှာတုံးလေးကိုရွေးပြီးတော့အပေါ်ဆွဲတင်တယ်။နောက်ပြီးသွားလို့ရှိရင်ကို right click tab ပြီးနေတယ် screw လုပ်တယ်။ဒီလိုမျိုးလေးဆွဲပြီးလိုက်တဲ့ခါကျလို့ရှိရင်နည်းနည်းပို့အဆင်ပြေသွားရည်ထင်တာပါပဲ။နော်။ပြီးတော့တော့ကိုရော perspective ထည့်ပြီးဆိုလို့ရှိရင်အရေးကြီးဆုံးတစ်ချက်ကပါလဲဆိုတော့အဲ့လို size ကပြည့်ပြည့်ဖြစ်သွားတာပေါ့နော်။အဲ့လိုမျိုးဆိုလို့ရှိရင်တော့ကို skill နဲ့ပြန်ပြင်ရမယ်။ပြန်ပြင်တဲ့ခါကျလို့ရှိရင်သူ့ရဲ့ဒီအပေါ်မှာရှိနေတဲ့ width and height မှာ proportion မလိုတော့ဘူးသိလား။နော်။ဒီ link လောက်ထားစရာမလိုဘူး။မလိုပဲနဲ့ကိုရောထုံရအောင်ပါအခုဆိုလို့ရှိရင်ဒီကိုဒီမှာ perspective ချဲလိုက်တယ် and screw လုပ်တယ်ပေါ့နော်ပြီးတော့ skill နားဒီလိုမျိုးလေးပဲခြုံလိုက်တယ်ပြီးတော့ထပ်ပြီးတော့ခြုံတယ်ဒီလိုပုံစံမျိုးဖြစ်သွားရင် and မလောက်သေးဘူးဆိုလို့ရှိရင်ထပ်ပြီးတော့နားဒီလိုမျိုးလေးလုပ်ပေါ့ဆိုအဲ့အနေထားလေးသဘောကျပြီဆိုလို့ရှိရင်ရပြီပေါ့နော်ဒီလိုမျိုးလေးရအောင်တော့လုပ်ပေါ့ now rotate လေးနည်းနည်းပြေးဖို့လို့မလားတော့မသိဘူးအခု and ဒီလိုမျိုးလေးနည်းနည်းလုပ်လိုက်မယ်and screw ကိုလည်းဒီတိုင်းပဲဆိုတော့ဒါလေးတော့တေချာလို့ပေါ့နော် okay ကိုဒီလိုမျိုးပေးလိုက်ပါပြီနောက်ပြီးတော့ enter နှိပ်ပါတယ်ဒါဆိုရင်နိုင်ရတဲ့ဒီလိုပုံစံမျိုးရသွားပြီဖဲချက်ကလည်းဒီလိုပုံစံဖဲချက်ကတော့ size နည်းနည်းကြီးနေသလားလို့ဟိုထပ်သေးလိုက်မယ်နော်နောက် scale ကလည်းရန်ကြီးထူထူကြီးဖြစ်နေတယ်ဆိုတော့ဒီလိုပုံစံမျိုးလေးရရပါပြီအဲ့တော့ကိုဒီ left clean နဲ့ဝေးလိုက်ချင်တယ်တလားဒီမှာဆိုနှစ်ခုတွေ့နေလို့ရှိရင်ဒီဖြူနှစ်ခုကလေရောနော်เนาะအဲ့တော့ကိုဒီမှာဝေးလိုက်ပြီကဲဒီလားဆိုတော့အဆင်ပြေနေပါပြီပြီးတော့အယုတ်ပေါ့နော်အယုတ်ကဒီလိုမျိုးကြီးလက်သူ့ကိုကြည့်နေတယ်ဆိုတဲ့ပုံစံမျိုးကြီး character နှစ်ခုကအဲ့လိုမျိုးကြီးဖြစ်နေတာကြည့်မကောင်းအဲ့တော့ control D right click flip horizontal လောက်လိုက်တယ်ဒါဆိုလို့ရှိရင်ဟိုဘက်လှည့်မှာပေါ့နော်သူမကြည့်နေပေါ့ဟဲ့ဒီလိုမျိုးအောင်မရဒီရုတ်ထဲလိုက်တာရုတ်ထဲလိုက်တော့ဒီနောက်မှာရှိနေတဲ့ဒီဟာရဲ့ pattern ပျောက်သွားတာပေါ့နော်အလားလေးလည်းတစ်ချက်မိုက်ပါတယ် stroke composition ကတော့လောလောဆယ်မှာဒီထိရောက်လာပြီပေါ့နော်နိုင်ယူအောင်နည်းချမယ်ဒီကောင်နော်အောင်နည်းချလိုက်တာကောင်းပါပြီးနည်းရွှေ stroke ဒီနေရာဒီကောင်နော်ဒီ coral reef လို့လို့ပါလို့လို့လားမန်တကယ်တော့အရွက်တင်နေတယ်ဆိုတော့အဲ့ကောင်အသိမကြိုက်ဘူးအာနေရာနည်းနည်းရွှေ့ကြည့်အောင်background ကိုလည်းတူတူပဲဆိုတော့ manipulation ကတော့အဲ့လိုအထားတူလေးတွေအရေးကြီးပါတယ်เนาะအဲ့တော့အထားတူလေးကိုစိတ်ရှိရှိနဲ့လောက်တာအဆင်ပြေဆုံးမှာအခုဆိုအဆင်ပြေသွားရင် okay အဲ့လာကြိုက်သွားပြီနောက်ဒီ line ကိုသတိထားပြီးကြည့်ပါเนาะဖဲချန်နေဟောဆိုတော့ဒီထိရောက်သွားပြီဆိုတော့ကြည့်ရတော့အဆင်ပြေပြီဒါပေမဲ့တစ်ခုလေးရှိတာလေအခုဒီမှာဆိုနိုင်ကြီးရလေ flat ကြီးဖြစ်နေတယ်သိလားပုံကြီးကြီးကိုပဲဒီတိုင်းထားလိုက်တယ်ဆိုတော့ပုံစံမျိုးကြီးဖြစ်နေတာကိုသိမကြိုက်ဘူးထုတယ်မရှိဘူးပေါ့နော် depth မရှိတယ်ဆိုတော့ပုံစံမျိုးဖြစ်တယ်အဲ့တော့အဲ့လိုထုတယ်မျိုးကိုပေးချင်တယ်ဆိုလို့ရှိရင်အခု solution နဲ့တဘောကနိုင်ရဒီလိုပြပြကြီးပဲဖြစ်နေတာပေါ့နော်အကယ်လို့များအခုတော့ထုတယ်တခုကိုပေးတယ်ဆိုလို့ရှိရင်ဒီလိုမျိုးဖြစ်မှာပေါ့နော်အဲ့ဒီလိုထုတယ်လေးရှိတယ်ဆိုလို့ရှိရင်ကြည့်ရတာပိုအဆင်ပြေတယ်လीနော်အဲ့ဒီအတွက်ကြောင့်မလို့အခုအဲ့ဟာကိုထုတယ်ပေးအောင်ပါဆိုတော့နိုင်ယူရွေးတယ်ရွေးပွားလို့ရှိရင်ကို double click နှိပ်တယ်နှိပ်ပွားလို့ရှိရင်ကိုဒီနေရာမှာ drop shadow နဲ့ပေးလိုက်အောင် drop shadow ယူလိုက်တယ်ရွေးပွားလို့ရှိရင်လေဘေးနားမှာရှိနေတဲ့ဒီ drop shadow ရဲ့ option เนาะအဲ့မှာဒီ blend mode ကို normal ပဲထားပြပါ opacity ကို100လောက်ထားလိုက်နဲ့ထားလိုက်ပါเนาะပြီးတော့လို့ရှိရင်ကိုတချို့ size တွေပါတင်ထားရရှိကောင်းလဲရှိလိမ့်မယ်အဲ့တော့အကိုတော့အရင်ဆုံးလောက်ကမှဒီမှာရှိနေတဲ့ color ကိုအရင်ရွေးမယ်ရွေးပွားလို့ရှိရင်တရားရောင်အရင်ပေးလိုက်တာမှမြင်ရလိမ့်မယ်အခုဆိုမြင်ရပြီတလားမြင်ရတဲ့ခါကျလို့ရှိရင်အဓိကကတော့ဒီဖွာနေတာတွေက size ကြောင့်ဖြစ်တာအဲ့တော့ size ကို0ပေးလိုက်လို့ရှိရင်မဖွာတော့အဲပြီးတော့ distance ကကျတော့အခုတော့အလွတ်လွတ်လို့ရတယ်အရေးကြီးဆုံးတစ်ခုမှာကျွန်တော်ပါလဲဆိုတော့ global light ကို off တာပေးပါအဓိကအခုတော့ဒီ individual သွားနေဖြစ်တဲ့အတွက်ကြောင့်မလို့နော်တစ်ခုချင်းစီသွားနေသူဟိုရှိချင်တဲ့နေရာရှိနေတာဖြစ်တဲ့အတွက်ကြောင့်မလို့ global light မလို့ global light on ရဆိုလို့ရှိရင်အရာအလုံးကအတူတူကြီးပဲသွားနေလိမ့်မယ်အလားအရာအဆင်ပြေမှာမဟုတ်ဘူးเนาะဒါကြောင့်မလို့အဲဟာ off မယ် off ပြီးတော့လို့ရှိရင်အခုတော့ manually ဒီလိုမျိုးလေးရွှေ့လို့ရတယ်ဒါဆိုလို့ရှိရင်ဒါထုတယ်လေးပါတဲ့ပုံစံမျိုးဖြစ်တယ်အဲ့ချိန်ကြပြီဆိုတော့မှအခုတော့အရာကိုရွေးမယ်ရွေးပွားလို့ရှိရင်ဒီမှာအရာတရားအောင်ပေါ့เนาะသူနဲ့ live ဖြန့်ကြီးတဲ့အရာဒီလိုမျိုးရောင်လေးတခုပေးလိုက်ပေါ့ဒီမှာလည်းရွေးလို့ရပါတယ်ဆိုတော့နီညူရောင်လေးပေးလိုက်ရပြီเนาะအဲ့လိုရင်းတဲ့ကားလည်းဒါဆိုသိမ့်မိုက်တာပဲ
โอเคนี่ไล่ไปกูเออกูรู้ว่าที่แทบกูตู้หลุดออกมาเนาะจะไม่เผ็ดตัวไหนอย่างก็น่าซอทีโลกูอ่ะดิโลเผ็ดตัวไหนเนาะไอ้ดิมาละตู้ๆเว้ยกูรู้รีเนมลิปิบองเนาะดิมาละตู้ๆเว้ยสเตจูโซลูชั่นဒီဘက်ကဖေးချက်လဲအဲ့ဒီတိုင်းပဲကိုရောဖေးချက်နဲ့ဆိုလို့ရှိရင်ပေးလို့ရတယ်ဒါပေမဲ့အရင်ဆုံးဖေးချက်မှာပြဿနာတက်နေတာဘာလဲဆိုတော့အရန်ကြီးတွေဟိုဖြစ်နေတာလင်းနေတာပေါ့နော်ကိုရောဒီမှာဘာလဲ manipulation လောက်လို့ရှိရင်ဒီ black and white ကြီးကြတာပေါ့နော်ကိုအခုဆိုလို့ရှိရင်ဒီမှာ black and white ပြောင်းဖွင့်အောင်စာမှာထည့်ခဲ့ပြီးတော့ပြန်ပိတ်လိုက်လို့ဆိုတော့ black and white မှာကြီးလိုက်လို့ရှိရင်လင်းဆုံး contrast ကိုပြပါဆိုလို့ရှိရင်ဖေးချက်ပေါ့လို့ရှိရင်နိုင်လိုက်တယ်နိုင်ပြီးတော့လို့ရှိရင်ဒီအနောက်ကဘာဘာညညာလေးလိုက်တယ်ပြီးတော့မှကောင်မလေးစီရောက်တာလေတလားကောင်မလေးတောင်းကအရန်ယော့အဲ့တော့အကိုကဒီဖဲချက်ကိုအအောင်ရှော့ရမယ်ရှော့မယ်ဆိုတော့အကိုအခု black and white ဖွင့်ပြီးတော့လုတ်ပြမှာနော်အခုဖဲချက်ကိုအကိုယူလိုက်တယ်တချို့မယူတတ်ဘူးဆိုတော့မျိုးလုံးဖွင့်ပိတ်လေးလုတ်ပြီးကြည့်ပြီးတော့လုတ်ပေါ့ဆိုတော့ရေးပြီးသားပြီဆိုလို့ရှိရင်အ character right ပြင်လို့ရတာရှိသလိုအကိမ်းများကအပြင်းပန်းခံနိုင်တယ်ဆိုလို့ရှိရင်တော့ဒီမှာရှိနေတဲ့ adjustment layer ခေါ်မယ် level ဆိုတဲ့ဟာကိုယူမယ်ယူသွားပြီဆိုလို့ရှိရင်အကိုအဲ့ level ကို right clickcreate clip မှာဆက်လို့ရတယ်မလုပ်ချင်ဘူးဆိုလို့ရှင်ဒီ icon လာနှိပ်လို့ရတယ်เนาะဒီ level properties က icon ကိုနှိပ်အဲ့ချိန်ကျလို့ရှင်ကိုတော့ပြင်လို့ဖြတ်လို့ဖြတ်သွားပြီလေခဏခဏပြင်လို့ဖြတ်လို့ရတယ်ဆိုတော့အခုဆိုလို့ရှင်ကိုဒီမှာရှိနေ level ရဲ့ output ကိုအခုဒီမှာအဖြူကနေအမဲဘက်ကိုရွှေ့တယ်ဒါဆိုလို့ရှင်ကြည့်အောင်အဖြူမဲမှာခုနကဒီလိုဖြစ်နေတာအလင်းကိုကိုတော့ short ချလိုက်တယ် width သွားအောင်လုပ်လိုက်တယ်ဆိုတဲ့ပုံစံမျိုးဖြစ်သွားပြီဒါတိတ်မိုက်တယ်ဟုတ်လားเนาะ okay လောက်လိုက်တော့အဲ့လားဆိုလို့ရှင်ဒါဆိုကိုတော့ black and white ကိုပြန် short ကြည့်အောင်ပြန်ပေးကြအောင်ဒါဆိုလို့ရှိရင်သူလားခုနလိုမျိုးလင်းထိန်မနေတော့ဆိုတော့ဒီလိုမျိုးကြီးလုတ်ပါတယ်ခေါ်တော့နော်ပြန်ပြီးတော့ဒီမှာနိုင်မှလည်းဒီတိုင်းပဲသူ့ကိုလည်းတူတူပဲ level ပေးလို့ရတယ်ခုနလိုမျိုးလုံနိုင်နေဆိုလို့ရှိရင်လုတ်ပါအားလုံးကဟိုသူ့ကနဲ့သူ editing ဖို့ဖြစ်နေတာဗောနော်ပြန်ပြင်လို့ရနေတာဟာဒီ clip mask လုတ်မယ်ပြီးတော့လို့ရှိရင်ကိုတို့မှာ short ချလိုက်ပြီ level okay နောက်ခုစလုံးကကြည့်ရတာအဆင်ပြေသွားပြီဒီအယုတ်လည်းဒီတိုင်းပဲဒီအယုတ်မှာကျတော့ခုနောက်ထပ်တနည်းဗောနော် clip mask လည်းမလုတ်ချင်ဘူးတခြားတခြားသောပုံစံတွေနဲ့မလို့ချင်လို့ဆိုလို့ရှိရင်ဒီ layer right click နေမယ်ဒီ crude convert to smart object ပြောင်းလိုက်မယ်ပြောင်းမလို့လို့ရှိရင် control l အဲ့ချိန်ကျလို့ရှိရင်လည်းတူတူပဲကိုတို့ hand လိုမျိုး short ချလိုက်လို့ရတယ်ဆိုတော့ဒီချိန်ကျလို့ရှိရင်ဘာဖြစ်သွားလဲဆိုတော့က filter အနေနဲ့လာတယ်ဟုတ်လား smart filter အနေနဲ့လာပြီးတော့အလုပ်လုပ်တာပေါ့နော်အဲ့တော့အကိုမကြိုက်သေးဘူးဆိုလို့ရှိရင် level stress ကိုပြန်နှိပ်တယ်နှိပ်ပွားလို့ရှိရင်ဟဲဒီမှာ mid down နေပါတယ်ကိုတို့ထပ် short လို့ရတယ်ဒီမှာလည်းတူတူပဲနောက်ဒီမှာအမဲကိုလည်းကိုတို့ဖြွာသွားအောင်လုပ်လို့ရတယ်ဆိုတော့ option တွေရှိသွားတာပေါ့ဆိုတော့အဲ့လိုပုံစံမျိုးနဲ့လုပ်ဆိုတော့ဒါလေးတွေနားလဲဝါတဲ့ခါကျလို့ရှင်နောက်ပိုင်းကို manipulation လုပ်တဲ့အခါအများကြီးသုံးချလို့ရတယ်ကွာပြင်လဲပြတ်လဲနဲ့ဆိုတော့ဒီထိရောက်ပြီရောက်တဲ့ခါကျတော့ composition မှာတော့နဲ့သူကတော့ဟုတ်နေပြီပေါ့နော်ဟုတ်နေတဲ့ခါကျတော့ကိုတို့ထပ်ထည့်လို့ရတာရှိသေးတယ်ဘာလဲဆိုတော့အခု cutting thread ဟာလေးတခုထည့်ထားတာဒါလေးတွေအရန်သုံးဝင်တယ်ဒီလိုက်ကလေးခန်းစည်းလေးတွေပြပြလောက်လို့ရတာပေါ့နော်အဲ့တော့အကောင် open with Adobe Photoshop လောက်လိုက်တယ်အဲ့ဒီမှာလည်းတူတူပဲ match eraser ယူမယ် click တစ်ချက်နှိပ်လိုက်လို့ရှင်ပျောက်သွားပြီ control a control c and ဒီဘက်ကိုယူလာပြီပေါ့နော်လာတဲ့ခါကျလို့ရှင်အခုဒီအပေါ်ဆုံး layer တစ်ခုကိုယူလိုက်တာပေါ့နော်ယူပွားလို့ရှင် control v လောက်တယ်ဒီတော့ဒီလိုလိုက်ကစားလေးလွှဲနေဆိုတော့ဘယ်မှာထည့်မှာလဲဆိုတော့ question mark တွေဖြစ်တာပေါ့နော်အကိုကတော့ယူထားတာဒီလိုနေရာမှာထည့်ခြင်းနဲ့ဘာကြောင့်လဲဆိုတော့ဒီမှာရှိနေတဲ့ဒီစကတ်ရဲ့အောက်ကအောက်ခြေက ground ရဲ့ဟိုအခုမ blend ကျင်တော့ဟိုကဒီလား blend နဲ့ဆိုတော့ကျောတော့အောင်လုပ်ပြတာမျိုးတွေပေါ့နော်အခုဒီမှာ sample လုပ်ပြပါမယ်အဲသူတို့အခုကကျောနေရဆိုတဲ့ပုံစံမျိုးဒီလိုမျိုးကြီးတွေလိုက်လောက်အောင်ပါကွာဒါလားအဲ့လိုမျိုးကြီးမလုပ်ချင်တော့ဆိုတော့အခုအဲ့ဒီ cutting နဲ့ကာလိုက်မှာပေါ့နော်ကာလိုက်တယ်ဆိုလို့ရှိရင်အဆင်ပြေသွားတယ်ဒါပေမဲ့ကာတဲ့နေရာမှာလည်းကိုတို့ကအနီးလမ်းနေတော့လိုတာပေါ့နော်တစ်ခါတည်းကျလို့ရှိရင်ကိုက story line တစ်ခုကိုပေးတယ်ဆိုတာဒါကြီးဆိုပါကြီးတော့နော်ပါကြီးမှလည်းမသိဘူးဖြစ်နေတဲ့ပုံစံမျိုးဖြစ်တာပေါ့နော်အခုဒီမှာပြပါမယ်အခုလောက်ထားခဲ့တဲ့ဒီဗာလဲ character ဒီလိုရှိနေပါနော်အဲဒီမှာဖဲချက်ပါညာချင်းနော်ဆိုတော့အခုထည့်လိုက်တဲ့ cutting ဒီလိုဆိုလို့ရှိရင်ဒါကြီးကပါကြီးလေနော်ဟိုမှုရအခင်းလားဘယ်လိုပုံစံကြီးလဲဆိုတဲ့ပုံစံမျိုး question mark မျိုးဖြစ်တယ်လीအကယ်လို့များကိုကအဲ့ cutting ကိုဒီလို flow လေးသွားရဲဆိုလို့ရှိရင်ဒါဒီ brain box ကနေလာတဲ့ပုံစံမျိုးဖြစ်ကောင်းလေးဖြစ်သွားမှာပေါ့နော်ဒီနေရာမှာ brain box လေးဖြစ်ပြီးတော့ဒီကနေလာရဲဆိုရဲ flow တိုင်းဖြစ်တဲ့ခါကျတော့နားလည်ပေးလို့ရတယ်ကွာဟိုရှေ့မှာပုံကြတဲ့ဟာကြီးကျတော့တမင်သက်သက်ကာရတာလားဆိုရဲဟာမျိုးကြီးဖြစ်သွားလိမ့်မယ်နော်အဲ့အတွက်ကြောင့်မလို့အကိုဒီမှာ cutting ကိုရွေးတယ်ဒီဘာလို့ရှိရင်ကို control t
กูบอกเรื่อง flow เลี้ยงเล่าแล้ววะเนาะเห็นดีแล้วเราเลยสรุปเส้นผีเลยเกี่ยมีจีนเนี่ยลุทเทนสรุปเส้นเลยชอบวะเนาะกูเนตตาเราเลยยังอีกเรื่องมีไฮไลท์ดามีจระมะกางกว่าเดี๋ยวละดีแล้วเราจะชั้นสองเลยบ้างเนาะเบรดสองเลยกูรู้ไฮใจเอามากูอันดันไหนเด็ดสรุปกูเล่าเดี๋ยวพงษ์จะเลี้ยงจีเอ็มพีทอลลูชันก็อีริซาเนี่ยจะไรไปพิจารณาไหมยูอีริซาเนาะอีริซาอียูเร่ไรคลิกไหนเด้ฮาร์ดอีริซาอยู่เร่เอ็มพีตัวนี้พอบ้างโอเปสติดยาฟลูดยาในพิจารณาถ้าสรุปเช่นพิจารณาถ้าสรุปเช่นที่อาร์เซนพิจารณาบ้างเนาะที่เราพงษ์จะไม่พิจารณาสรุปกูรู้ว่าอายาลงว่ากูสรุปเช่นจีใจเอามาบาดเดบอฟฟี่มันไม่ใช่กว่าแล้วเดบอฟฟี่สระที่อันนี้วิ่งมีกูอันนี้บ้างเนาะกูรู้ลุ่มยาลงว่าเจ้าอยากกูกูจีเดียไปทาวาร์มาดีมีลงตะลงชิมาวะเนาะถามมีลงว่าทาบาสรอาจารย์อย่างตะคู่ๆជីได้ขาจาละชิงหูอาชีดิอนาฏดิชิเดเนาะดิออบเจกต์ดิอမျိုးสงชิมาวะเนาะဥမာดิออบเจกต์ตะคู่ลั่นជីได้ขาจาละชิงทาบาดิน่าออบเจกต์ကိုជីได้ဆိုရှင်ဒီကောင်ကโฟกัสပြင်နေမှာပေါ့ဆိုတော့အကောင်โฟกัสပြတ်တဲ့အတွက်ကြောင့်မလို့ជីနေမယ်ဂျန်တဲ့ဟာရီက out of focus ပြတ်သွားတယ်အခုတည်းကြောင့်မလို့ဝါသွားမယ်ဆိုတဲ့ပုံစံမျိုးတွေပေါ့เนาะဒီမှာကျတော့အကူဘာမှဟုတ်အဲ့လိုမျိုး type of fee ဘာမှမရှိဘူးကွာမရှိတဲ့အတွက်ကြောင့်မလို့ကြည်လိုက်လို့ရှိရင်အရာအလုံးကကြည်နေတာဒီ graphic design manipulation မှာအမြဲတမ်းမှားနေကြကိစ္စအဲ့လောက်တချို့ကျတော့လည်းနှစ်မျောတာကြီးလည်းပါတယ်ကိုလုတ်ထားတဲ့ artwork ကိုအဲ့လိုမျိုးကြီး warp လိုက်ရမှာပေါ့နော်မန်ဒီရတော့မနှမျောပါနဲ့ warp လိုက်ဖို့လိုတယ်အခုဆိုလို့ရှိရင်အခုတစ်ခုလို့စပြီးတော့ပြပါမယ်ဒါပါတော့ဒီ like ကနော်ဒီ like ကကို control j နဲ့ပွာလိုက်တယ် backup လုတ်ထားတာပေါ့နော် and အခုမျိုးလုံးလေးခဏပိတ်တယ်ဆိုတော့ဒီ like ကလေးရောအခုfilter ได้ตัวได้ตัวบ่ละရှင်ဒီ blur ได้ตัวได้ป่ะเนาะตัวบ่ละရှင်ทับပြီးတော့ကို gaussian blur ဆိုတဲ့ဟာလေးကိုทับပွင့်တယ်အဲ့ချိန်ကျလို့ရှင် radius ကအခုကတော့4ပဲရှိတာပေါ့เนาะအဲ့ကောင်အခုမြန်မြန်တင်လိုက်တယ်တင်လိုက်တဲ့ခါကျလို့ရှင်အကြည့်ရဒီကိုမရောက်တော့ဘူးပါသေးလားအဲ့ဟာရဲ့အနောက်ကအရာကိုရောက်တယ်ဆိုတော့ကောင်မလေးစီရောက်သွားတာပေါ့เนาะအဲ့တော့အဲ့လိုပုံစံမျိုးလောက်တာပါအဓိကတော့အကိမရှိဘူးဆိုလို့ရှင်အကြည့်ရ तू ကနေအရင်စမယ်ပြီးတော့မှကျန်တဲ့ highlight ကြည့်ရဲဆိုရပုံစံမျိုးဆိုတော့အခုတို့ဒီ double fill တွေပြေးဖို့အရန်ကိုလိုအပ်ပါတယ်ဒါမှသာလည်းကိုယ့်ရဲ့အတော်ကိုကြည်ကြည်လင်လှလှပပမြင်ရမှာဆိုတော့เนาะဒါလေးလုတ်ပြေးဖို့လိုပါတယ်အခုအကို okay နေလိုက်ပြီเนาะ session လောက်ပြေးပြီးတော့ပြီးတော့နေရာလေးရွှေ့ချင်လဲရွှေ့ဖို့အဲဒီလိုမျိုးဖြစ်သွားပြီဆိုတော့เนาะကြည်ရတော်တော်မိုင်းနေပြီเนาะ color connection ဆိုတာလည်းရှိသေးတယ်အခုဆိုဒီမှာအနီးကောင်မလေးရဲ့အနီးလေးနဲ့ဆိုကြည်ရတာတော်တော်လေးမိုင်းနေပြီokay ဒါတော့ပါသွားပြီဒါ double fee ကိုပြောပြရအဲနောက်တစ်ခုကျတော့ပါလဲဆိုတော့အနောက်ကဟာတွေကိုလည်းပေးဖို့လိုရတယ်အနောက်ကဟာတွေစပြီးပေးမယ်ဆိုလို့ရှိရင်အခုဒီမှာ background ရဲ့ hue ရဲ့လောက်ထားတဲ့ဟာနှစ်ခုရှိရပါတော့ကိုကဒီနှစ်ခုကတေချာသွားပြီးခြိုက်သွားပြီဆိုလို့ရှိရင် keyboard မှာအဲနှစ်ခုရွေးမယ်အရင်ဆုံးเนาะအဲ layer နှစ်ခုရွေးတယ်ရွေးပါလို့ရှိရင် control ရဲ့ e ရဲ့နေလိုက်ဒါဆိုလို့ရှိရင်ပေါင်းသွားပြီ layer match လုပ်တဲ့ခေါ်တာပါเนาะlayer match လုပ်မှသာကိုရောအိုက်ကွန် filter သွားပြီးတော့တုံးလိုက်ရမှာ။အဲ့တော့ဒီမှာလည်းတူတူပဲကိုရော filter ရဲသွားမယ်။ blur ရဲသွားတယ်။ gaussian blur ပေါ့နော်။ကဲကွာအမားတွေခဏခဏလောက်တတ်တယ်။အခုမှဆလောက်တဲ့သူဆိုလို့ရှင်တော့ backup တစ်ခုတင်တာနဲ့တင်တာလိုက် control g လုပ်မယ်။ဒါဆိုလို့ရှင်တစ်ခုက backup နော်မျိုးလုံးမိထားလို့ရတယ်။ဒီမှာတော့ background ကို backup လုပ်ထားတာ။ and ဒီဘောဟာကိုကျတော့အကိုရော filter ရဲသွားတယ်။ blur အဲ့ဒါမှမှ gaussian blur လုပ်လိုက်တယ်။အဲ့ gaussian blur မှာမှ percentage ကိုကိုရော short ကြရအောင်။နော်အများကြီးပေးစရာမလိုရှိမှဒီလောက်ပေးတာဆိုအနောက်မှာဒီလောက်ပေးလို့မရဘူးသိလားအဲ့ဒါဆိုတိတ်ပြီးတော့ရုပ်တိမရှိတဲ့ပုံစံမျိုးတွေဖြစ်သွားလိုက်မယ်ဆိုတော့အနောက်ကိုပို့ maybe 2လောက်စားပြီးပေးကြအောင် not 2 and there ဆိုလို့ရှင် 3 ပေါ့ okay 3လောက်ဆိုရင်တော့မှပဲအရှိဟာကြီးကကြည်လာတယ်ဆိုလားကြည်ပြီးပြတ်လာအခုကိုတို့မှာ preview off ပြမယ် preview on ရမယ်သလား3ဆိုလို့ရှင်အဲ့တော့ 2.5 လောက်ကြာချလိုက်အောင်နော်ပြီးတော့ okay နေလိုက်ပြီဒါဆိုလို့ရှင်အနောက်ကဝါသွားပြီးအရှိဟာပို့ပြီးတော့ပေါ်လာပြီဆိုတဲ့ပုံစံမျိုးဖြစ်တယ်အပိတော်လို့ရှင်ဒီတိုင်းပဲဒီအယုတ်လည်းဒီတိုင်းပဲဒီအယုတ်မှာ texture တွေပါတဲ့အတွက်ကြောင့်မလို့သူကတောင်ပိုကြည့်နေတယ်ဆိုတဲ့ပုံစံမျိုးဖြစ်တာပါနော်အခုအယုတ်ကိုနည်းနည်းလှည့်လိုက်မယ်ရိုင်းလှည့်နေတာကြည့်မကောင်းဆိုတော့ဒီအယုတ်ကိုလည်းအခုရွေးတယ်သူကကျတော့ smart object ဖြစ်တဲ့အတွက်ကြောင့်မလို့အေးစစ်စစ်လုပ်လို့ရတယ်အဲ့တော့အခုဒီမှာ filter တွေသွားတယ် blur တွေသွားတယ် gaussian blur လုပ်တယ်ခုနကအကောင်ကခုနဟာကျတော့ 2.5 ပေးတာဖြစ်တဲ့အတွက်ကြောင့်သူ့ရော 2.5 ပေးလို့မရသူသူ့ထက်နေတဲ့ဟာပါနော် 2 လောက်ပေးရင်ဒါမှမဟုတ်ရှင်တော့ 1.8 လောက်ပေးတယ်ဆိုလို့ရှင်အဆင်ပြေပါပြီ။ဒါဆိုအနောက်မှာတော်နေသူလှနေမှာပေါ့နော်။အပြီးတော့အတူတူပဲကိုတို့ဒီနိုင်ယူလက်ပြေးဖို့လိုတယ်။နိုင်ကြီးကကျတော့အခုဒီမှာဒါကြီးတုံးလာတာဆိုတော့ဒီကောင်ကတော့နည်းနည်းတော့စားပြီပေါ့နော်။ဘာလို့လဲဆိုတော့နိုင်ကြီးမှာအခုဒီမှာ effect တုံးလာတာရှိတယ်။ဒီ drop shadow ဆိုတဲ့ဟာကြီးတုံးလာတာကဲလို့များအခုစမ်းတော့စမ်းကြည့်ကြတာပေါ့။ filter ထဲတော့ရယ် blur လောက်တယ် gaussian blur လောက်တယ်ဆိုလို့ရှင်
ไอ้เอฟเฟคปลายไปรอวันนะทำไมจีอาร์เซนพีสระลงรอยาวะวันเราไปปีอย่างเนาะแต่สุดเน้นเนลี่พิกเซอรี่พอตัวอะไรสระปงจะไม่ใช่เลยรีวิวออฟยามะกูออมยามะเนาะแต่สุดเช่นตัวละกูน้องดูอย่างดีโฟกัสเปียตัวไปดีว่าการดูไปเพจเลยกูฟิลเตอร์ได้ตัวเมย์ก็เสียมลาไปเปลี่ยนในรายยาไปที่บอกว่า less use ก็ในรายละเอียดเนาะในช่วงสุดที่เรียนในวันนี้ป่ะ show one สุดยาไปแต่ solution ตัวเล็กเปล่าเพราะที่อะไรเราเซมบีตัวไอ้บ่เนาะยาเราเอา out of focus เปล่าตัวไปแต่คู่จันทร์นี่เราบาลานซ์เราเจ้าอย่างที่คู่เราได้ขจัดเราใช้กูว่า composition งานนี้ที่คู่ focus ไปยาวไล่บ่เนาะกู focus กูบอกลูกพี่จำเลยสุดเลยเจ้าอย่างเราไปดีแท้ๆไปเอามากูแต่นอกจากจะเราบาลานซ์เรา realistic เพียบพอ solution กูยี่จีระperspective ที่ยี่จีเร่ composition ที่ยี่จีเร่ now ยี่จีส่วน balance ร์ light and shadow วะเนาะยี่จีเป็นผู้รู้อ่ะแต่กูสบายยี่มันไม่ใช่เลยกูรู้สิมั้ยแล้วยี่สาบียังยี่มันเป็นกี่มาเพจกูที่จะท้าผู้รู้อ่ะแต่กูเลยกูได้จะใส่ทำจัดเดี๋ยวเพจกู right click นะ control ที่ right click scroll out เนาะแล้วโอเคสระดีมากกูรู้ว่ายี่เป็นมันสระโอ้แต่ช่วงโซลูชันด้านนิวเลียคอร์บิโอบรัชเนสโวยไรเลยลูกเชนเลยลงมาบ้างนะทำไมไอ้กูตอนนี้อาจจะรอตัวอันนั้นมาชี้หาพี่เด็กตัวจำมันละกูเดินมาชี้ในเพจกูยุ่ยไล่เดย์ยุ่ยว่าไปโซลูชันกูดับเบิลคลิกในเดย์ในว่าไปโซลูชันกราดิเอนต์โอเวอร์ลีสไรฮาวในเดย์กูรู้ตรงเกเรกราดิเอนต์ชี้เอาไอ้รอไอ้กราดิเอนต์ลีเลสยูลีอ่ะเปลี่ยนจ้าไอ้ข้าจะรอกูถ้าก็ยังไม่ตัวไอ้ป้าจำเลยสระกูตีไปรอเปลี่ยนลูกเสียมือเราสานเลยสกิลกูซีโร่ท่าไล่เดย์จีดูยังกูดีมาพอสวีตเนี่ยangle จ้ารอกูดิลมิวซาวไล่มั้ยว่าจังเลยสรดิกามาลีเนี่ยดิโลผิดมาลีตล่ะไอ้เจ๊กอ่ะเนาะไอ้โปรเจคเนี่ยผิดชินในตัวจังเลยซาวเนี่ยซาวมารีสรมากูสเกลกูเปลี่ยนตีนไล่ไปได้สรุปเช่นหลอมไม้เดะดีไซน์ผิดไปป่ะเนาะเอ๊ะดิโลမျိုးนี่ล่าลาลีลงมาเนาะดิโลမျိုးนี่ไม่หลบบานะเนาะเอ๊ะดิล่าลาสวยอ่ะมะโคริโอเลยป่ะทีหน้านี่สรดิออกกะหาริก็เปลี่ยนเปียงออกมาเนาะเออร์เรอร์ตะคู่เปลี่ยนมาเนาะဒီမှာပုံဖြတ်ထားတဲ့အခါမှာဒီလိုအဆင်းနေပေါ်တာပေါ့เนาะအဲ့လား ဒီ selection ရောင်းဖြစ်တဲ့ကိစ္စတွေပြီးမှာပဲလုပ်မှာ ဆိုဒီလိုမျိုးဖြစ်သွားရင်ဟုတ် angle လေးတွေလဲလို့ရတာပေါ့ နော်ဒါလေးတစ်ချက်တော့တေချာလေးလုပ်ပါเนาะအခုနံပါတ်တွေမပြောချင်ဘူးကိုယ့်နဲ့ကိုယ့်ရဲ့ပုံအကြည့်ကြည့်ပေါ့လို့ရှိရင်အဲ့လိုမျိုးရလာအောင်စမ်းကြည့်ပေါ့เนาะ ဒါတော့ okay and ပြီးတော့ okay နေလိုက်ပြီပေါ့เนาะဒီဘက်ကတူတူပဲနိုင်လဲကို double click နှိပ်တယ်gradient overlay ကိုယူရဲဒီတစ်ခါကျတော့သူဆန့်ကျင်ပတ်ဖြစ်မှာပေါ့နော်ဒီလိုမျိုးကြည့်ချင်တဲ့ solution နဲ့ဒီလိုမျိုး short ကြည့်ကြည့်လိုက် 0 ထိထားပြတော့ဟင်ဒီလိုမျိုးပြီးတော့ရောမှာအခုတင်တယ်ဒီကောင်ပြန်ဆွဲချရဲဒါ solution ဒါအရေးနောက်ထပ်တစ်ခုထပ်ရသွားပြီပေါ့နော်ပြီးတော့တော့ okay နှိပ်တယ် and ဒီအတိုင်းမဲ့နောက်မှာရှိနေတဲ့အရုပ်ကိုလည်းယူရဲယူပါလို့ရှင် double click နှိပ်တယ် gradient overlay လုပ်တယ်အပေါ်ဆွဲတင်တယ်ဒီတစ်ခါကျတော့နော်yes skills တင်းနေဒါဆိုလို့ရှိရင်နောက်မှာတော်တော်လေးကို fake ဖြစ်သွားပြီကောင်မလေးနဲ့မရောနေတော့အခု preview off ပြပါမယ်နော် preview on ပြရတဲ့ခါကျလို့ရှိရင်ကောင်မလေးကပို့ပြီးကြွလာတာပေါ့နော်အခုကတဖြည်းဖြည်းနဲ့ဟိုအရာလုံး composition ကိုလှုပ်တယ်လှုပ်ပြီးသွားတဲ့ခါကျတော့ဒီ subject ကိုပို့ပြီးတော့ကြည်လင်လအောင်ကြွလာအောင်လှုပ်တယ်ဆိုတဲ့ပုံစံမျိုးဖြစ်သွားတာပေါ့အဲ့တော့ကြည်ရတာပို့ပြီးကောင်းလာတယ်နော်ပြောချင်တဲ့အကြောင်းအရာတဖြည်းဖြည်းနဲ့ပေါ်လာဆိုတဲ့ပုံစံမျိုးဖြစ်တယ်အဲ့နောက်တစ်ခုကဒီမှာကောင်မလေးမှာပေးထားတဲ့ဟာရင်နေရာယူနေတာတတိထားမိတယ်ကိုမနော်ကိုရမကလစ်ပင်မတ်နဲ့ချေထားတဲ့ဟာရင်အပေါ်တန်ဆရာအဲ့တော့ဒီကောင်နှစ်ခုအခု link လေးပေးဖို့လိုတယ် okay ကောင်မလေးကိုပေါ်ရွှေ့တဲ့အခါကျလို့ရှိရင်နော်စပင်ကအယောင်လေးမကြမ်းခဲ့တာဟုတ်ဖြစ်သွားပြီဒါဆိုလို့ရှိရင်တော်တော်လေးမိုက်သွားပြီဒါဆိုကြည့်ရတာတော်တော်လာနေပြီပေါ့နော်နောက်မှာတုံးနေပါလေချိန်တိုင်းလောက်ကြရအောင်ဆိုတော့အခုဆိုတော်တော်လေးကြည်ရတာအဆင်ပြေတယ်ပြည့်စုံတယ်ဒါပေမဲ့အရာလုံးကတတ်ငြိမ်နေခေါ်တာပေါ့နော်အရာလုံးကလုံးဝ steady ဖြစ်နေတယ်ကွာသိလားနိုင်ဆိုလည်းငြိမ်နေတယ်ပေးချက်ဆိုလည်းငြိမ်နေတယ်အဲနောက်ကအယုတ်တွေလည်းငြိမ်ကောင်မလေးလည်းငြိမ် post ပေးနေတဲ့ဟာတွေရွေးဖြစ်နေတယ်ဆိုတော့အခုတို့လှောက်ရှားတဲ့ဟာတွေထည့်ဖို့လိုအပ်တယ်မထည့်ခင်မှာတော့အခုဒီမှာတစ်ခုတွေ့မိတာပေးချက်ရဲ့အောက်ကနေရာပေါ့နော်ဒီမှာဆိုလင်းနေတာတော်လားဒီနေရာကြီးဆိုတော့အဲ့နေရာကြီးလင်းနေတာအတိတ်မရှိဘူးအဲ့ဒီနေရာလေးလင်းနေရာလေးကိုပြင်ရမယ်အဲ့တော့ကျွန်တော်လို့အကို background layer ကိုအရင်စပြတော့ယူရဲယူပါလို့ရှိရင်အကို new layer ခေါ်တယ်ခေါ်ပါလို့ရှိရင် keyboard မှာ b right click နှိပ်တယ်အဲ့ဒီမှာအကို soft ကိုယူရပါတော့ယူပါလို့ရှိရင် opacity တရား flow တရား
brush ก็จะเริ่ม soft ยังว่าจะเริ่ม amazing ดิลิมิโอพีบีสวยเลยเด็ดดิลิมิโอพีบีสวยเลยเด็ดแต่ solution ไอเนี้ยเป็นไปอย่างเมย์ตัวใหญ่บ่เนาะปีต่อรอมากูเดมาลาบิโร opacity เปลี่ยนช่อจี้อ่ะโอเคแต่ solution กูมีไอบ่เนาะเป็นไอเนี้ยที่พี่กำลังสระสระเปลี่ยนพี่อย่างพี่มาสระกูเดมา layer mask ลิขันเนี้ย eraser จะเริ่ม soft กูอยู่เลยအတိကရကို opacity တရားတွေ flow တရားတွေလောက်လိုက်တယ်ဆိုတာလေလိုက်လောက်တဲ့တွေအစဉ်ပြေအောင်လို့သိလားမဟုတ်လို့ရှိရင်အရင်ခဲရင်နေမှာဆိုတော့လိုက်လောက်တဲ့တွေအတွက်ကလေအခုမှအခုဒီမှာဒါလေးကိုပြန်ဖြတ်တာမျိုးကြီးလောက်တယ်နော်ဒီလိုမျိုးလေးတွေပေါ့ mask ခံပြီးတော့ဖြတ်တဲ့အခါကျတော့လိုချင်တဲ့ area လေးတွေဖြတ်လို့ရတယ်ဆိုတော့အဲ့ချိန်ကျရင်တော့ opacity ကို short မယ် eraser ရဲ့ opacity ကို short ပြီးတော့နော်ဒီလိုမျိုးလေးတွေလိုက်ဖြတ်ပေါ့နော်နောက်ဒီလို texture လေးတွေဆိုပြန်ပေါ်ပြီးလိုက်တတမျိုးလေးတွေဆိုတော့မတော်လားဒီနေရာကြီးမဲတယ်ဆိုမှဒီနေရာတော့ပြန်ပေါ်တယ်ဆိုတော့ဘာနဲ့ပြန်ပေါ်တာလဲဆိုတော့အရှိရ lesson နဲ့ချိန်ဘူးတဲ့သူဆိုရင်တော့အခုတော့ဒီ marks တွေတောင်းတာတွေတော့သိမှာပါเนาะအခုလည်းအရန်ကြီးတွေရှေးကြီးတွေပြောနေအခုတော့အချိန်တော်တော်ကြာနေပြီဆိုတော့အရန်ကြီးကြာကုန်မှာဆိုလို့เนาะဒီလိုမျိုးလေးတွေပေါ်နေရပါပြီ Okay ဒါဆိုလို့ရှိရင်ကြည့်လို့တော်တော်အဆင်ပြေနေပြီပေါ့เนาะပြီးတဲ့ခါကျတော့အခုကနပြောသလိုလှောက်ရှားနေတာတွေပေါက်ကွဲနေတာတွေဘာမှမရှိဘူးဖြစ်နေတာဆိုတော့အခုဒီမှာပြီးထားတဲ့ပုံမှာပါရီပါတီလဲဆိုလို့ရှိရင်ဒါပြီးထားတဲ့ပုံမှာကိုရိုဒီဒီလိုလိုစပါကယ်လေးပါတယ် fire တွေပါတယ် light တွေပါတယ်ရှိတယ်ဆိုတော့အခုကိုရိုဒီပြန်ပြီးတော့ဟိုပြန်ပြောအောင်ပထမပိုင်းမှာကိုရိုဒီပါလဲ composition အတွက်လုပ်တယ်လုပ်ပြီးသွားတဲ့အခါကျတော့ဒီ focus တွေအတွက်လုပ်တယ်ပြီးသွားတော့ရှင်ကိုရိုအရေးတွေအတွက်လုပ်တယ်အခုအရေးပြီးသွားတဲ့အခါကျတော့တခြားသော effect တွေခေါ်တာပေါ့နော်အဲ့ effect တွေစပြီးတော့ထည့်ကြည့်အောင်ပါတဲ့မစရောအခုအရင်ဆုံးဒီ sparkle ဆိုတဲ့ဟာကို open with adobe photoshop လောက်တယ် control a control c ဒီဘက်ကိုလာပြီးတော့အခုပေါ်ဆုံးလေယာဉ်ကိုရွေးတယ်ပြပွားလို့ရှိရင်ကို control v နှိပ်တာပေါ့နော်ဒါမှသာလဲသူ့အပေါ်မှာကြောင်းဆိုတော့ဒီမှာတေးကြတာတခုက blending option ကိုအခုရှင်းပြတာရှိပါတယ်ဆိုတော့ဒီမှာအမဲပါနေတာကိုအမဲမလို့ခြင်းတဲ့အတွက်ကြောင့်မလို့ blending option ကို screen ပြောင်းလိုက်လို့ရှိရင်ရတယ်အဲ့တော့ screen ရဲ့ shortcut ကကြတော့ blending option screen ရဲ့ shortcut ကကြတော့ shift ရဲ့ order ရဲ့ s ရဲ့နေလာလို့ရှင်တခါတန်းပြောင်းတယ်အကိမြအဲ့လိုမျိုး shortcut နဲ့မနှိပ်ချင်ဘူးဆိုလို့ရှင်တော့ဒီ layer ပန်းတော့မှရှိနေတဲ့ normal thread ဟာကိုနှိပ်မယ်အဲ့ဒါမှမှ screen thread ဟာပြောင်းလာလို့ရှင်လေဒီပုံစံတိုင်းပဲကြာပါမယ်အရင်ရှုပ်ထွေးနေအောင်မလုပ်နဲ့เนาะတော်တော်များများအဲ့လိုမျိုးတွေလောက်ထားရှိရဲဆိုတော့အကောရခက်ပါပါလေးပဲဒီနားလောက်လေးနေနောက်တစ်ခါကျတော့ဒီ away ရဲ့အနောက်မှာထားတာပို့ပြီးမှိုက်မယ်ဒီနေရာကနေလာနေတဲ့ပြီးပွင့်နေပေါ့เนาะကဲဒါဆိုလို့ရှိရင်အလှုပ်အမျိုးလေးတစ်ခုပွင့်လာရဲဆိုရဲရတာမျိုးပေါက်တယ်နောက်တချို့ဟာလေးတွေကို hide တယ် hide တယ်ဆိုတာဒီနေရာမှာရှိနေတဲ့အကြောင်းအရာလေးတွေဆိုပျောက်သွားတာမျိုးတွေဖြစ်တာပေါ့နော်အဲ့တစ်ခုရပြီပြီးတော့လို့ရှိရင်နောက်ထပ်တစ်ခုပေါ့နော်ဒီမှာဆိုလို့ရှိရင်ဒီ fire ဆိုတဲ့ဟာလေးရှိတယ် open the with adobe photoshop လောက်တယ် control a control c dial to do a screen ပြောင်းအောင် control v လောက်တယ် screen ပြောင်းလိုက်တယ် blending mode ကိုနော် layer မှာလည်းတော့ပြောင်းလို့ရပါဆိုတော့ fire ကိုဒီရှေ့မှာထည့်ရဲဆိုတော့ရည်စရိုက်ပြင်နေမှာလေဘာမှမတိတ်ပဲမရှိတာအဲ့တော့အခုအိုက်ကွန်အနောက်ကိုပို့ပါတယ်ဆိုတော့ဒီလိုမျိုး gradient နဲ့ color တွေပုံစံမျိုးဖြစ်ကုန်တာပေါ့နော်ကြည့်ရတာကြည့်လို့ပုံမိုက်တယ်ကွာတလားဒါတွေထည့်လိုက်လို့ရှင်အခုအနောက်ကိုလည်းတစ်ချက်တက်ပို့ချင်အောင်ပါဆိုတော့တချို့ effect သုံးထားတဲ့ဟာလေးတွေကတော့ပြန်ပြီးတော့ collapse လုပ်လိုက်တာပိုကောင်းတယ်နော်အရင်ကဒီ layer မှာများနေတဲ့အခါကျတော့ဒီရုပ်ရဲ့အနောက်ကိုရောက်တာတော့အဆင်မပြေဘူးအဲ့တော့ကောင်မလေးရဲ့အောက်မှာရှိနေတာပဲကောင်းတယ်နော်ဒီမီးပုံကအဲ့တော့ control d rotate လေးနည်းနည်းလုပ်မယ်။ဘာကြောင့်လဲဆိုတော့ဒီနားအပြတ်တွေကို high ချင်လို့အဲ့ rotate လုပ်တယ်။ကိုချုံတယ်။ဒီလောက်လောက်ဆိုမိုက်တယ်။ဆိုတော့ဒီမှာ fire ဆိုတော့ဒီမှာအလုပ်လေးလာရေပေါ့နော်။အလုပ်ဆိုတာလုပ်လို့ကိုမျိုးကိုတို့ဒီ animation လိုမျိုးလောက်တော့ပြောရမှာပေါ့။ဒီမှာ movement လေးလိုမျိုးရယ်လို့သွားနေတာမျိုးလေးတွေပေါ့နော်။အဲ့လိုအရွေးခံစားချက်လေးတစ်ခုခုရအောင်လုပ်တယ်ဆိုတဲ့ပုံစံမျိုးပေါ့ဗျာ။ဒါတွေထည့်ရဲဆိုတာဆိုတော့ဒီပုံစံကြီးဖြစ်တယ်ဆိုတော့ဒီလိုမျိုး fire ထည့်တဲ့ခါကြလို့ရှင်ဒါလေးတစ်ချက်သတိပေးဖို့อ่ะဒါဆိုကြည်ကြည်လင်လင်နဲ့မီးတွေကဒီလိုမျိုးဖြစ်နေရလေးသိလားဟိုဘာဖြစ်နေရလဲပေါ့နော်ခေါင်းဝင်းမီးလောင်နေရလားဆိုတော့ question mark တွေဖြစ်လာနိုင်မယ်သိလားအနောက်မှာမီးလောင်နေရခေါင်းဝင်းလောင်နေရလားဆိုတော့ပုံစံမျိုးတွေဖြစ်တယ်အကယ်လို့များကိုတော့အခုဆိုအခု control j နှိပ်လိုက်တယ်နှိပ်ပေါ်လို့ရှင်အခုအဲ့ fire ကိုဒီနားလောက်လဲပို့လိုက်တယ်ဒါဆိုလို့ရှင်ကိုရဲ့ခေါင်းမှာဘာတွေဖြစ်သွားလဲဆိုတော့ခေါင်းမှာမီးလောင်နေရမဟုတ်တော့ဘူးဒီအချောင်းညာတွေကနေရာစုံမှာလောင်နေရဆိုတော့မှုမျိုးရတာမျိုးဖြစ်သွားတာပေါ့နော်ဒါတခြားနေရာလည်းပို့လိုက်တဲ့အတွက်ကြောင့်မလို့ဒီနေရာကိုပို့လိုက်တယ်ဒါ rotate လုပ်ပြီးလှည့်ချင်တာ
รดิเนียมาเลยพี่เดนเนาะพี่ตัวน้องจะทำเป็น control J บ่เนาะแต่มาเลยจะดูแบบกูถ้าเรากำลังเรียนชื่อผมเฮ้ยทำไมเลยสระถ้าสุดที่เอ็นจีจะคู่ลงอ่ะอะลูพันนิ่งพี่เนี่ยสระปงแต่ไม่ยาตามไม่ยาตัวเราบ่เนาะถ้าดาลี่จะกิวไซปีแล้วก็สระกูเล่าเลยที่มีกูเทเลยที่มีปงอีแดงอะลูมีเจ้าอย่างที่กูพี่อ่อนอย่างมีพี่พี่เด็ดเลยสระอะกูระที่ลูมีเล่าถ้าเราไม่น่าเที่ยวบ่เนาะพี่น้องพี่เอามาด่าเลยcomposition นี่เปลี่ยนแปลงได้แต่ขาจะลงเช่นยาไปแกสรอยาลงจีนี่เปลี่ยนไม่กูเลยมีเดียเนาะมีอาจจะรอยันจีลูเราไม่เอาไอ้รอกูจะมาชินเลย background of fire กูอยู่เลย control G ในเดย์บาลมเลยสรอดี fire กันนี่ทั่วเลยเล่นนี่บ่เนาะไอ้รอพิจารณาในหายลงเช่นไอ้รอจำลูกูมาดีเลียนักกูชีเนาะดีมีอ่ะสรอเอาก็เลียอยู่เลย filter ได้ตัวไปรอกู blur ได้ตัวเลย gaussian blur ได้ตัวไปรอกูทับไปรอเดมาดีก่อนเฮ้ด่าสโลเช่นตลอดเกมมีหลังไอ้ลุงมีพี่ได้ก็ได้ละปีอะไอ้ถ้าดำผมยาวอะไรเนาะสรุปไอ้ลุงมีต้องใจเราปีไรได้ก็ปลายเปอร์เซนต์ก็ปีว่าโอเคในไลน์ไปโซลูชันลองจวนเนี่ยวะเนาะที่เชื่อหาเลยดีใจไหมก็ฟิลเตอร์ได้ตัวเรียบลาร์ได้ตัวเรียก็เซมบลาร์เราได้ดีกว่าเนาะฟิลเตอร์บลาร์ก็เซมบลาร์ตัวเรายังอีเราต้องใจเรามาปีวะเนาะ maybe มีอะไรที่ว่ามีหย่อนในวันนี้อะไรอยู่จะเซลเอาถ้าสมมติว่าเล่นเน็ตเองเราอยากได้เราดีน่ามาไฮท์อะไรหายเลยเนาะดีน่ามาชินเลยเมรีเลยท่านี้เนี่ยไฮไลท์ได้สระปงสมิบพี่ตัวอะไรสระจริงๆแล้วไม่ใช่เนี่ยปงสมิบพี่ตัววะเนาะกรุ๊ปลูกท่าเอฟเฟกต์เลยอ่ะที่บอกว่ามีเลยดีใจไหมกรุ๊ปฟิลเตอร์ตัวแม่ปลาร์ตัวแม่ก็สิมปลาร์ลงไหมที่มาเราโชว์แม่แทบกรุ๊ป5 or 6ดาวมอลชิน7แล้ววะเนาะเดี๋ยวมีพี่ตัวที่เลี้ยงมีเลยยังชิมันดีไปเนี่ยกรุ๊ปก็สิมปลาร์1เราไปเลยอ่ะเนาะที่เลดเตียมีเลย1 or 1.5 ปอนด์เนาะที่เราไปเลยอ่ะเอ๊ะดาโซลูชั่นกำมาเลียแล้วจริงๆเล่นๆปอเรปลาเรียแล้วไม่เนี่ยไอ้รออกูที่มาลุกเสียชื่ออะไรเนี่ยที่มายุคเนาะที่ยุคสเตตัสก็ชื่อเลียริชาร์ดพี่วิคัลอะไรเหมือนติล่ะบาลูเลยสรอกูรู้มาโอเวอร์เลย์อิมเมจที่พี่ลาวิลี่ไอ้รอกูรู้ว่าเลียร์เรื่อยๆลุ่มยาร์ไรชีดอะไรกูว่าเราบลูเลสรอที่ไอ้เลียร์เอาล็อกชาบิรอเอากระบองยี่กูยุ่ยเลยแต่ช่วงจะเราอะไรมีมาลุกเชิงโซโลเชนอ่ะเลียร์มีลุ่มพ่นไปลีลุ่มลุกจีบิรอยุ่ยบ่เนาะอะไรมีเลยยับสรอเดมาน้ากระบองยี่คลีเล่ปองเนาะกูนี่ไอ้พี่ท่าเราเนาะมีเนี่ยก่อนเนี่ยเราโอเคดีที่ยาวไปโซโลเชนกูรู้ยังอุ้งโซนเซฟได้เลยบัตรช่วยเนาะ control s ในปีรอกูอยากโปรเจกต์กูเซฟแม่โฮโลเชนพี่ต่อมาสู้เองอย่าบาร์โอเคที่ที่อยากไปสู้โลเชนกูรู้ยังไก่ซาลีเราเอามาแต่ชาหายเลยแทนแม่ลลอเซอร์ยังไก่ซาลีเนาะเราเลยดับปุ๊บวิ่งเอามาเลยมีเดียเดี๋ยวมาลองเนี่ยพี่เด็ดด้วยจังมั้งลูกลองเนี่ยปงจะมีบ่เนาะเอฟเฟกต์มีเทอร์พี่เด็ดด้วยจังมั้งปีหน้าจะเอาอย่างไรอะไรตัวเนี่ยตัดสายเนี่ยอย่างไรพี่กำมาบ่ตีละพี่น้ามาเพจมาที่รูปผิวๆอีพี่เนี่ยถ้าสารเชนกูกูดมาที่ลียันนักคู่บ่เนาะมีลียันนักคู่กูตรวจยุ่ยอะไรยังขัดลองกูนักคู่ยุ่ยไรเด้ล็อกชาไรเด้ไอ้สารเชนกู move to ley อยู่บล็อก control p ได้บล็อกที่เพจกูเท่าแต่สารเชนไอ้เพจสียาวต่ออะไรก็แต่ละลียาแล้วที่เพจกู new ley ขอเร่แต่การเนี่ย clipping mask ลบไปได้เพจเด้ก็ลียาแปลนเอาจริงมีอะไรมาวะเนาะ new ley ขอเร่ clipping mask ก็การเนี่ยลบไปได้เพจเด้ไอ้ฉันชอบเช่นกู B brush ก็อยู่เลยนอกจาก soft brush ก็อยู่เลยพี่ตัวเราเช่นกู opacity 20เราไปทาร์ brush opacity เนาะอ่ะผมมาชินเนี่ย option อ่ะ brush opacity 20พี่น้าไอคอนในช่องมันเองเนี่ย airbrushing นี่เองนอกจากว่าจะรอดีลุ่มอยู่ brush เนี่ยที่หายอะไร off ทำไหมพี่ตัวนั้นดีลุ่มอยู่ที่มาชินเนี่ยมีเอกลักษณ์ออร์ดักลิทเอาไปด้วย click ที่ชั้นในไล่เด้ click ตรงพี่เด็กจะเท่าไล่ได้บ่เนาะพี่ตัวนั้นดีผมมาสวยไล่เด้เดี๋ยวมาแล้วจะดูเว้ยเล่งมวยเอาสูเล่งมวยเอาบ่เนาะก็ดีเลยมีลีเราได้เฮ้ยทีนี้เล่นเนี่ยก็อะไรทีนี้อะไรบ่เนาะเล่นนี่มาแล้วดีเลยมีเราได้พี่ตอนลีเอาบอลลี่เนี่ยเนี่ยสวยเต็มเลยได้ถ้าสูรุ่งเชียร์กูมีอะไรกว่าตัวละพอจังเทียร์อะไรเลยสุดทีมามีเอเลี่ยงเชียร์ลีตัวละคาลาเชียร์ไอ้รอไอ้คาลาดีหัวมาเลยตัวบีใหญ่มาบ่เนาะอะไรมีจังกูรู้เทียร์อะไรไอ้รู้เทียร์ลีปูไปเลยเยอะบ่วงปูล่าเลยบ่เนาะอะไรมีลีเราไปบ่ยังมีอะไรเราไม่เทนเนี่ยวะน้องยาสีน่าร้อนเนาะแต่ที่ช่วงนี้ยังมีอะไรสูรุ่งเช่นอีริซันเนี่ยเปลี่ยนเพี้ยนเลยอ่ะที่ได้แม่กรุณาอีมาเลยช่วยแม่นายอยู่
นายยูว่าวิสุลเชนนิวเลียคอมเมตุปอมากรุเลเวลเทราราชิดาวสไลเลเวียปอเลยังเต็มบ่เนาะมหุลเชนเลเวียองค์ยิ่งกูวิตองเอาลูทาราสระกูเล่าไล่เด็กกาลาเลยมาปอไรพี่เด็ดกูสู้กูมาปอยาวตัววิสุลเชนบรัชลีเนี่ยเนาะยาวนี่ไล่เทไล่เดียมยาวตัวอีริซันเนี่ยพี่ลุยาร์เนาะดาลีนี่เราจะเฉลี่ยติฉลี่เลวไปว่าทว่าเราเนาะส่งรีสอลกับยันลามาลีเนาะเราเล่าที่เราเป็นแม่แคมบูร์ลัวบาร์แกดาสโลเชนนักคุโรมาหลุยยองลี่ดิพิลาบีที่โชฮาลี่เนี่ยลิงโมยองลี่ป่าวเนี่ยบุ๋มไม่เนี่ยเนาะที่มาเลยนายมาเลยดีใจไหมที่โชลิงโมยองลี่ป่าเนี่ยมีอะไรบ้างแกดาสโลเชนเนาะนักคุโรมาอายุลี่ดิเล่าลี่ดิตีละอะไรมีอะไรพิลาบีสุดป้องจะมีป่าวป่าเลยกูสู้กูรู้ตัวเราขี่ป่าวลาบีสุดทับปีรอเทสยาเลยบ้างเนาะที่ดีใจลี่เวท้าลุเลียบอะไรทำไมเลยဟိုတခုလောက်တဲ့ solution တကယ်ကိုလှလှပပလေးနဲ့ဆုံးထိကောင်းအောင်လုပ်သွားတာပို့ပြီးတော့မိုက်တယ်လေနော်အဲ့တော့ကြောင့်မလို့အချိန်လေးနည်းနည်းပေးပြီးတော့စမ်းကြည့်ကြရအောင်ပါအခုဒီမှာပေးထားတဲ့ထဲမှာတချို့တချို့တော့ဟာရီရှိတယ်ဒါလေးလိုက်ထည့်ကြည့်တအောင်ပါအကောကတော့လေဟိုအကုန်လုံးထည့်ရမယ်လို့တော့မဆိုလို့ဘူးပေါ့နော်ဒါပေမဲ့အခုတို့ဒီ tutorial ပြတဲ့ခါကြလို့ရှိရင်တော့ဒါလေးလိုက်ထည့်ပြရမသုံးမလို့တဲ့အရာတော့မရှိတော့မရှိပါဘူးအခုဆိုအခုဒီမှာဒီ light ကြီးတစ်ခုကိုယူတယ်ယူပါလို့ရှိရင် open လောက်တာပေါ့နော်လုပ်တဲ့ခါကြလို့ရှိရင် control a control c သူ့ကိုဒီမှာ control v လောက်တာပေါ့နော်တချို့နေရာကြီးရောက်နေရဆိုလို့ရှိရင်လေ move tool လေးနဲ့နည်းနည်းရွှေ့ကြည့်ပေါ့နော်ဘယ်နေရာကြီးရောက်လို့ရောက်မှမသိဖြစ်နေမှာဆိုတော့ဒီ light ကိုဘယ်နေရာကြီးတော့တောင်းလို့ရလောက်မလဲဆိုတော့ဒီ back light အခုကိုထည့်ထားတဲ့ဟာရမ်းမိုက်တယ်တလားဆိုတော့လို back light နေရာမှာတောင်းလို့ရတယ်ဒါပေမဲ့နေရာတော့မကြသေးဘူးပေါ့နော်ကိုကတော့